တို့မြို့တဲ့မေဝါကီနဲ့မက်ထိုတလီတဝိုင်ခူအောင်းနေထိုင်ပြီးအကျန်းဖက်လှုပ်ဆောင်နေသည့် CRPH NUG နဲ့ PDF အမေရိကန်အကျန်းဖက်သမားများအားဖော်ထုတ်ဖန်ဆီးထင်းချုပ်ဒေတာကန်ပြည်သူများပြန်လည်နေထိုင်ရေးလိုအပ်သည့်များဆောင်ရွက်ဆိုတဲ့ကောင်းစဉ်နဲ့ဒီဇင်ဘာလ29ရက်နေ့နေ့စွဲဖြစ်ထုတ်ဝေခဲ့တဲ့အကျန်းဖက်စစ်ကောင်စီသတင်းစာဖြစ်သည့်မြမအလင်းသတင်းစာမှာဖော်ပြချက်များမှာမှားယွင်းစွာဆွဆွဲဖော်ပြထားတာကိုတွေ့ရပါတယ်အကျံဘတောင်းကျန်းလူများကိုစာဖွင့်တိုက်ခိုက်ခြင်းဖြစ်တယ်ဒီဘွဲတွေနဲ့ပူပေါင်းတဲ့ဘွဲတွေဒဲမြေဝင်ဘီမီတက်တွေနေလာပြီလားနေလာပြီဘီမီတက်တွေဒဲမြေဝင်ရောက်ရှင်းလင်းခြင်းမှာအန်ယူဂျီအမိခံပီဒီအက်အကျံဘတောင်းကျန်းလူများကိုစာဖွင့်တိုက်ခိုက်ခြင်းဖြစ်တယ်ဒီဘွဲတွေနဲ့ပူပေါင်းတဲ့ဘွဲတွေပါဝင်လာတဲ့အတွက်ကြောင့်တိုက်ခိုက်ရခြင်းဖြစ်တယ်အခုမိမိရောနေရကိုပြန်လဲဝင်ရောက်လာလို့ရပြီဖြစ်တယ်နောက်တော့မစိုးနေရပါဘူးဒီသတင်းထုတ်ပြန်ချက်ထဲမှာ KNU KNN အဖွဲ့မှအကြမ်းဖက်မှုကိုလိုလားပြီး NCEO ဖျက်ဆီးစီလို့ဒီကောင်းဆောင်တချို့ပါဝင်တော့ NUG PDF MBGAN အကြမ်းဖက်အဖွဲ့များအားစတင်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းဆွဆွဲထားပါတယ်ဒါကြောင့်အကြံဖက်စစ်ကောင်စီဆွဆွဲချက်နဲ့ပတ်သက်ပြီး KNU ရဲ့ပြောရေးဆိုခွင့်ရှိသူနိုင်ငံသားရေးဝန်ကြီးဌာနတာဝန်ခံဘရူစောတော်နီကိုအခုလိုမေးမြန်းခဲ့ပါတယ်ရှင်။အတီးဟေးမင်္ဂလာပါ။လေကီကော်မြို့တဲ့မေဝါကီနဲ့ဒီမက်ထော်တလေးတဝိုက်မှာခိုးအောင်းနေထိုင်ပြီးတော့အကြံဖက်လှုပ်ဆောင်နေသည့် CRPH NUG နဲ့ PDF အမေရိကန်အကြံဖက်သမားများအားဖော်ထုတ်ဖန်ဆီးထင်းချုံဒေသခံများပြန်လည်နေထိုင်ရေးလိုအပ်သည့်များဆောင်ရွက်ဆိုတဲ့ကောင်းစဉ်နဲ့ဒီဇင်ဘာလ29ရက်နေ့မှာထုတ်တဲ့အကြံဖက်စစ်ကောင်စီရဲ့သတင်းစာမှာဖော်ပြထားတာကိုတွေ့ရပါတယ်။သူတို့ရဲ့ဖော်ပြချက်မှာထပ်မံပြီးတော့ပဲပေါ့နော် KNU KNN အဖွဲ့မှအကြံဖက်မှုကိုလိုလားပြီးတော့ NCE ကိုဖျက်ဆီးစီလိုသည့်ခေါင်းဆောင်တချို့ပါဝင်တော့ NUG PDF အမေရိကန်အကြံဖက်သမားများကနေပြီးတော့စတင်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းဆိုပြီးတော့လည်းရေးသားထားတာကိုတွေ့ရပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့အတိအပြန်ပြောချင်ပါသလဲရှင်။အဲ့ဒီကစားနေပါတဲ့ဘီယိုပထမဆုံးအနေနဲ့အကျန်းဖက်ဆိုတဲ့စကားလုံးကိုကျွန်တော်ပြောချင်တယ်အကျန်းဖက်ဘသူကအကျန်းဖက်လဲဆိုတာတတိုင်းပြည်လုံးနဲ့တည်တယ်လူတွေတပ်ဖြတ်နေတာလေအဲ့ဒါလည်းလူဟိုအိမ်ကလူတွေကဆွဲထုတ်ပြီးတော့ဟိုညရင်းမြင်းကြီးဆွဲထုတ်ပြီးတော့မန်နေဂျာအလောင်းပြန်ယူအဲ့ဒါတွေကလည်းရိုးရိုးနေလုံနေတဲ့ဟာတွေကဒီဘာလုံးလဲတည်တယ်တတိုင်းပြည်လုံးလဲတည်တယ်ဆိုတော့အကျန်းဖက်ကမှသူ့ကိုယ်သူအကျန်းဖက်ကသူ့ကိုယ်တည်းကိုယ့်တည်းမသိသေးဘူးလားဆိုတာအဲ့ဒါတော့နည်းနည်းလွန်လာပြီတော့ကျွန်တော်အဲ့ဒါတော့ပြောချင်တယ်အဲ့ဒါတော့ဒါပထမအချက်အကျန်းဖက်ကမှဘယ်သူလဲစစ်ကောင်စီကအကျန်းဖက်ကမှစစ်စစ်ပြကိုလူလူလည်းကိုပြန်တိုင်နေလူတွေအဲ့ဒါတကယ်အစ်တကြမ်းမဲ့သမားတွေအမှနှစ်ချက် NCU ကိုဖျက်ဆီးတယ်ဆိုတဲ့နေရာမှာအမှ KNU ခင်းတယ်လေပြီးတော့အကြမ်းမဲ့သမားဆိုပြီးတော့ NCU ကိုဖျက်ဆီးတယ်ကျွန်တော်တို့ငញ្ញမ်းဖြစ်စဉ်ကာလတစ်လျှောက်လုံးမှာကျွန်တော်တို့ KNU ကတကယ်စိတ်နှစ်ပြီးလုံထောင်ခဲ့ပါတယ်ဘလောက်ပဲအခက်အခဲအတားအဆီးတွေဘလောက်ပဲရှိရှိကျွန်တော်တို့တီးခံပဲလုပ်ခဲ့တယ်ငញ្ញမ်းဖြစ်စဉ်ကိုငញ្ញမ်းဖြစ်စဉ်နဲ့တူအောင်ကျွန်တော်တို့လုပ်ခဲ့တယ်သို့တော်ညာလည်းပဲစစ်တပ်ပဲထုတ်ပြန်ဒီကစစ်ကောင်စီဘုံတော့နောက်ဆုံးကြတော့အာဏာသိမ်းတဲ့နဲ့ငញ្ញမ်းဖြစ်စစ်တခြားလုံးမှာကလန့်လောက်တာတောင်းကြောက်ပဲငញ្ញမ်းဖြစ်စစ်မှာအထူးသဖြင့် NCA မှာပါတဲ့အခန်းတွေ NCA အခြေခံမှုကိုလည်းလုံးဝဖျက်ဆီးပလိုက်တယ်နော်နိုင်ငံရေးယဉ်ကျေးမှုအသင့်နဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးဖြစ်ရှိမှဆိုတော့သူတို့ကိုယ်တိုင်ဝန်ခံလက်လက်မှာထိုးထားတဲ့လုံးဝအဲ့ဒါအခြေခံမှုကိုလုံးဝဖျက်ဆီးလိုက်ပြီးတော့အခု NCA ထဲမှာပါတဲ့အခန်းအားလုံးကိုတခါတည်းတခါမှရက်ရမရှိအောင်အကုန်လုံးဘာမှအဖြေမထွက်အောင်9နှစ်6နှစ်အတွင်းမှာတကယ်တမ်းစိတ်စီလံရှိမှဆိုတော့9နှစ်6နှစ်အတွင်းမှာအဖြေရက်လာအကောင်းအောင်ထွက်ပါတယ်တော့ရှော့ဖြစ်စီလာတဲ့အခါကျတော့အခန်း၃အခန်း၄ဆိုတတ်ချက်တတ်တွေ့ရမယ့်ကစားလည်းလုံးဝအတွေ့မခံဘူးကြာနောက်တော့လူထုကိုအကာအကွယ်ပေးရမယ့်အပိုင်းမှလည်းရှိတယ်အဲဒီအခန်း၃အခန်း၄ထဲမှာလည်းဒီလူထုအကာအကွယ်ကကိုယ်ကနေ့တိုင်းလိုလူထုကိုဒီလက်နေကြီးတွေနဲ့ရင်းရင်းနေနဲ့လူထုရှိတဲ့နေရာပဲလိုက်တော့ပြစ်ချရင်တော့လူထုကလည်းသိနေတယ်အဲ့ဒါဘယ်လိုပါလူထုကိုအကာအကွယ်ပေးရလဲအဲ့ဒါလာလိုက်သေးတယ်အဲ့ဒါလူထုကအကမ် engagement ဆိုပြီးတော့စနစ်ပြေမှာလိုက်နာဆောက်ထင်ရမယ်civil sinker တော့သူကလာတယ်စစ်မြေပြင်မှာစစ်လိုက်နာရမယ် civil sinker ဆိုတာလူထုကိုတတ်တာလာအဲ့ဒါနော်ကျွန်တော်အဲ့ဒါကိုပဲပြောချင်တယ်အဲ့ဒါမလို့ NCO ကိုဖျက်ဆီးတယ်ဆိုတာနောက်ဆုံးကြတော့ကျွန်တော်တို့ငញ្ញမ်းဖြစ်စဉ်တစ်ချောင်းလုံးတော့မှာအစဖော်ပြတာအဲ့ NCA လက်မထိုးတာနဲ့ဆက်ပြီးတော့နိုင်ငံကြီးစဉ်းပွဲသွားတာပဲဒါပေမဲ့ဘလောက်ပဲအခက်အခဲအကျတဲတွေဘလောက်ပဲရှိရှိကျွန်တော်တိကျမြင်လောက်လာခဲ့တဲ့ပုံမှာနောက်ဆုံးကတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့2020အလုံးမှာကျွန်တော်ဆက်သွားလို့ရမယ်ဆိုတော့သဘောတူညီရခဲ့တဲ့ဆိုပင်ညာလဲ2021လဲရအောင်သူကကိုကြောင်ပြဒီကြောင်ပြတခါတည်းအနာထသိမ်းလိုက်တာအနာထသိမ်းတဲ့ဘက်ကျွန်တော်တို့ဘလို့မှလက်ခံလို့မရအနာထသိမ်းတဲ့ဘက်က NCO ကိုဖျက်ဆီးလိုက်တာသူပဲ NCO ကိုဖျက်ဆီးလိုက်တာစစ်ကောင်စီစစ်စစ်ဆိုတာတကဘာလုံးပြလိုက်တာအဲ့ဒါမျိုးကျွန်တော်ပြောချင်တာကတော့နာသကိုကလူပြန်ဟိတယ်ဆိုတာဒီနေရာမှာတကယ်မှန်တယ်ပမာစကားကျွန်တော်ပြောချင်တာကတော့အထူးသဖြင့်ပြည်သူလူထုအားလုံးကိုဒီနေ့ဒီချိန်ခါမှာဘသူကသကိုလဲဘသူကအင်ရှင်လဲဆိုတာအဲ့ဒါကိုတိတိကျကျပွဲပြားသိပြီးတော့ကိုယ့်ကိုယ်တော်လိုင်းသမားလို့
you saw you know, oh, to line the mark, the yellow, go no, can you jab you know, the second cigar, that type was a chain yawny body. I am low. Hello, Molong, Mudawaro, Tasha, join the second thing that you don't know, Bluma, Lomakito, I see Popia Lira. Okay, a good look, Pitabi, Tio, Jesumia, Timarishi.